မင်္ဂလာပါရှင်ကျွန်မကတော့ဒီဂျူလိုင်းမှာ TVB ရုပ်မြင့်တင်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာဖြစ်ပါရဲ့ရှင်မတ်လ9ရက်နေ့ကစတဲ့စစ်စင်ရေးတွင်မြကြီးနားပမော်လမ်းမိုက်တစ်လျှောက်အရေးကြီးတဲ့စခန်းကြီးစခန်းငယ်ပေါင်း20ဝန်းကျင်ထိတင်စီထားပြီးကျန်နေတဲ့စခန်းတွေကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ KIO သတင်းပြန်ကြားရေးတာဝန်ကပြောပါရယ်ထပ်အောင်သတင်းပေးပို့ထားပါရယ်ရှင်KIA ဌာနချုပ်လိုက်စာနီမြကြီးနာပမော်လမ်းမိုင်းကအရေးကြီးတက်စကန်တွေကို KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကပြီးခဲ့တဲ့မတ်လ9ရက်နေ့ကစတင်ပြီးတိုက်ခိုက်ခဲ့တာပါမတ်လ17ရက်နေ့မနက်ပိုင်းထိဆိုရင်တော့မလီယံအင်လုံခါခရပွန်စတဲ့အရေးကြီးတဲ့တက်စကန်ကြီး10ခုဝန်းကျင်ပါဝင်စကန်ကြီးစကန်ငယ်ပေါင်း20ဝန်းကျင်ကိုတင်းစီထားနိုင်ပြီဖြစ်တယ်လို့ KIA သတင်းပညာရေးတာဝန်ကပုံမူကြီးနော်ဘူးကပြောပါတယ်အရေးကြီးတဲ့စကန်တွေကတော့10ခုလောက်ရှိပါတယ်ไอ้ตัวเราอ่ะกากินนี่ป่ะเนาะกากินนี่ทานนี่ดิสุดๆป้องไม่ชินเนาะมันเสียแล้วสิบาดิมันเสียวุ่นจีนมาแล้วสิบาดิโอเคမတ်လ17ရက်နေ့မှာတော့လိုင်းစာနီတိုက်ပွဲမရှိပဲဝိုင်းမော်ဘွားမှာတော့ဒီရီတိုက်ပွဲတချို့ရှိနေပြီးအသေးစိတ်အခြေအနေတွေကိုတော့မသိရသေးပါဘူးလိုင်းစာပုံဝင်ကျင်မှာလည်းစစ်ကောင်စီတက်စကန်တွေကျန်နေသေးတာကြောင့်တိုက်ပွဲကဆက်ရှိနေဦးမယ်လို့လည်းဘုံမကြီးနော်ဘူးကပြောပါတယ်အကြောင်းလူလူအနေနဲ့စီရီ39နေထိုင်ကြဖို့ကိုလည်းတိုက်တော်ပါလေ။ကျွန်တော်တို့လည်းသဘောဝင်ချင်ပါလေ။သူတို့ခံရတော့ကြံနေသေးပါလေ။ဆိုတော့တိုက်ပွဲကတော့ဆက်ကြည့်မယ်လို့ကျွန်တော်ထင်ပါတယ်။တိုက်ပွဲကတော့ဆက်ကြည့်တယ်ဆိုတော့အလုံးကတော့ဒီနေ့နဲ့နေဖို့ကတော့ရည်ချီလို့ထင်ပါတယ်။ပြောလို့ပါလေ။တိုက်ပွဲတွင်စစ်ကောင်စီဘက်ကတော့လက်နက်ကြီးနဲ့လေကြောင်းပစ်ကူတွေကိုတောက်လျှောက်အသုံးပြုနေတာကြောင့်ဒေသခံတွေကတော့စိုးရိမ်နေကြပါလေ။လက်ရှိမှာတော့ဝိုင်းမော်မြို့နယ်မှာတိုက်ပွဲတွေဆက်ရှိနေပြီးပိတ်မိနေသူတွေလည်းရှိနေသေးတယ်လို့ဒေသခံတွေကပြောပါတယ်။မတ်လ9ရက်နေ့ကစတင်ခဲ့တဲ့ထိုးစစ်တွေရခိုင်တပ်တော်အေအေကလည်းဝင်ရောက်တိုက်ခိုက်နေတယ်လို့ပြောဆိုထားပါတယ်။ကျွန်တော်ထားအောင်ပါ။တိုက်ပွဲတွေကြောင့်ဗမော်မြစ်ကြီးနားလမ်းမိုက်မှာရှိတဲ့ကျေးရွာတစ်ခုကဒေသခံ900ဝန်းကျင်ပိတ်မိနေတဲ့အတွက်ဝါရှောက်ဆရာတော်ကသက်ဆိုင်ရာအဖွဲ့အစည်းတွေကိုခွင့်ပြုချက်တောင်းခံပြီးမတ်လ17ရက်နေ့နေ့လယ်ပိုင်းကကားစီး20နဲ့တွားရောက်ကယ်ဆယ်ခဲ့ပါတယ်။ဒါပေမဲ့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်စစ်တပ်ကလမ်းမဖွင့်ပေးတဲ့အတွက်ပြန်လှည့်ခဲ့ရတယ်လို့ဝိုင်းမော်ဒေသခံတွေကပြောပါရယ်။မတ်လ9ရက်နေ့ကစတင်ပြီးကချင်လွတ်မြောက်ရေးတပ် KIA ကစကန်းသိန်းစစ်စင်ရေးတွေကိုဆင်နွှဲနေတာကြောင့်လက်ရှိချိန်ထိစစ်ကောင်စီရဲ့အရေးပါတဲ့စကန်း20ကျော်တိမ့်ပိုက်ခံထားရတယ်လို့ဗမော်မြကြီးနားလမ်းမိုင်းကစစ်ကောင်စီစကန်းလက်ကျန်တွေမှာလည်းဆက်လက်တိုက်ပွဲဖြစ်ပွားနေတယ်လို့ဒေသခံတွေက TVB ကိုပြောပါရယ်။လက်ရှိမှာပိတ်မိနေတဲ့စစ်ရှောင်း900လောက်ဟာအောင်မြင်နှစ်ကျေးရွာတွင်ကဖုံးတော်ကြီးကျောင်းတစ်ခုမှာစုပေါင်းနေထိုင်ကြကစားနေရိတ်ခါနဲ့တောက်ရည်ပြက်လက်နေပြီလို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်ရှင်။ရခိုင်ပြည်နယ်တောင်ပိုင်းကစည်ရည်နဲ့စီးပွားရေးကုသရေးဝယ်ရေးတို့အတွက်ချက်ချာကြတဲ့ရံပြဲကျွန်းပေါ်ကရံပြဲမြို့ကိုရခိုင်တပ်တော်က85ရဲကြားအပြင်းထန်တိုက်ပွဲတွေပြီးမှစစ်ကောင်စီတရင်အလုံးကိုတိုက်ထုတ်ပြီးမေလ17ရက်နေ့မှာပြီးသက်သိမ်းပိုက်လိုက်ပြီလို့ရခိုင်တပ်တော်ကထုတ်ပြန်ပါတယ်။2023ခုနှစ်ဒီဇင်ဘာလ18ရက်ရန်ပြဲမြို့ပေါ်ရပ်ကွက်အောင်ချမ်းသာကနေစတင်ခဲ့တဲ့မြို့ရင်းတိုက်ပွဲ85ရက်ကြာပြီးမှစစ်ကောင်စီတပ်တွေရဲ့လေကြောင်းရေကြောင်းလက်နက်ကြီးပစ်ခတ်မှုတွေကြားကနေအပိသက်သိမ်းယူခဲ့တာဖြစ်ပြီးတော့ရန်ပြဲမြို့ပေါ်ကထွက်ပြေးသွားတဲ့စစ်ကောင်စီတပ်ရင်းတွေကိုပါလိုက်လံရှင်းလင်းနေတယ်လို့ရခိုင်တပ်တော်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရန်ပြဲမြို့ကိုရခိုင်တပ်တော်ဘက်ကသိမ်းပိုက်ထားပေမဲ့မြို့ထဲမှာလည်းမိုင်းလက်ကျန်တွေလက်နက်ကြီးတွေကကျန်နေသေးတဲ့အတွက်ဝင်ရောက်မှာကိုလည်းကြောက်နေပြီးအိမ်ကပြာကျသွားရင်တော့ပြာပုံကိုတော့တစ်ခေါက်ဝင်ကြည့်ကျင်သေးတယ်လို့ရံပြဲမြို့ပေါ်ရက်ကွက်ဖြစ်တဲ့ကလတန်းရက်ကွက်ကဒေသခံတို့ကပြောပါရယ်မြို့ရင်းတိုက်ပွဲတွေကြောင့်ရံပြဲမြို့ပေါ်ကရမော်ရီမြို့မစေးပါဝင်မြို့ပေါ်ရက်ကွက်တွေဖြစ်တဲ့လောင်းချောင်းအောင်စီရီရွှေတုံးကလတန်းကင်တဲတာယာကုန်းစတဲ့ရက်ကွက်တွေကနေအိမ်များစုဟာလက်နက်ကြီးကြားရောက်ပောက်ကွဲမှုစစ်ကောင်စီတပ်သားတွေဘက်ကနေမီးရှို့မှုတွေကြောင့်မီးလောင်ပျက်စီးကုန်တယ်လို့သိရပါရယ်ရှင်တနင်္သာရီတိုင်းပိတ်ခရိုင်တနင်္သာရီမြို့နယ်အနောက်မော်တုံကျေးရွာအုပ်စုဘက်မှာနေထိုင်နေကြတဲ့အများရန်ဆစ်ဆောင်နေရတဲ့ပြည်သူတွေစားနေရိတ်ခါပြက်လက်မှုတွေရှိလာတဲ့အတွက်နေထိုင်စားသောက်ဖို့အခက်အခဲတွေကြုံတွေ့နေရပါတယ်။ဆစ်ဆောင်စခန်းတွေမှာစားသုံးဖို့အတွက်ဆံမလုံလောက်တဲ့ပြဿနာတွေလည်းရှိလာပြီးအရင်ကလူတဦးစားအတွက်တစ်လကိုဆံတစ်ပြည်လောက်ပုံမှန်ထောက်ပံ့ပေးနိုင်ပေမဲ့လက်ရှိမှာဆံစည်းနှုန်းတက်လာတဲ့ပြင်ဆံဝယ်ယူဖို့ငွေကြေးအခက်အခဲရှိလာတာတွေကြောင့်ဆံအိတ်ထောက်ပံ့မှုရပ်နားထားရတယ်လို့ဆစ်ဆောင်ကူညီပေးသူကပြောပါတယ်။အများရဲ့ဆစ်ဆောင်နေရတဲ့ပြည်သူတွေမှာရိတ်ခါပြက်လက်မှုတွေနဲ့အလောက်ကန်အခွင့်လန်းရှားပါတဲ့ပြဿနာတွေကြောင့်စားတောက်ဖို့အတွက်တတ်နိုင်သူတွေစီကနေစားနေရိတ်ခါငားရန်သုံးဆွဲနေရတယ်လို့ဆစ်ဆောင်ပြည်သူတို့ကပြောပါရယ်။ဒ
ရောနာတရင်သာရေးဆစ်ဆောင်တွေကိုထောက်ကူပြုအဖွဲ့ရဲ့ထုတ်ပြန်ချက်အရဆေးအုပ်ချုပ်ရေးကြေညာထားတဲ့တရင်သာရေးမြို့နယ်မှာပြီးခဲ့တဲ့2024တုန်းကစက်တင်ဘာလတွင်စစ်ကောင်စီရဲ့လက်နက်ကြီးကြောင့်ကျေးရွာ18ရွာကအရသာပြည်သူ8000လောက်ထွက်ပြေးတိမ်းရှောင်ခဲ့ရပြီးအော်တိုဘလ9ဆုံးဘလောက်ထိမှာတော့ဆစ်ဆောင်ပြည်သူ3000ကျော်လောက်ဆက်လက်ရှိနေဆဲဖြစ်တယ်လို့သိရပါတယ်ရှင် TVB 영매 단장의 나성야들의 고수사계 알아봐 지마가로 뒤줄라이마 아랑고 제주 드마이신